အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ငါချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ငါချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ဆရာမလေးခိုင်စီရှင်တင်ရဲ့တပတ်စာတဲတော်ပင်ဟောတဲ့ညီကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောတဲ့ညီကိုနားမစင်မိမှာကျွန်တော်တို့ရဲ့မင်းတင်ငါချန်နယ်ကိုစပ်စကရိုက်မနေရလေးဆိုရင်စပ်စကရိုက်လေးနှိ
channel ni ada mending kan channel kan ini sudah mungkin dah aku dah lihat pada, kena kita salah dia, siapa ni? Kali ni dia hodan ni go salah jisih nasi, api tu aja bang, kena. ชาวละตะลิงเมตตาตะบีชิมิสุเนี่ยสะชาวเยนี่มาณัสสะเนี่ยนี่ดิดิกูดีตะบัดตามาอลุกไก่เนี่ยปะตะไปแล้วไล่ไล่ไปแล้วมากูลุกไปซ่าดิแค่ๆนี่แหละชิมิสุนี่ส่วนเลยไปแค่ๆนี่ดิดีเลยตัวมาเป็นเนี่ยจะว่าจ้ะเนาะอลุกไม่อยากดีอลุกอยากจะนี่อลุกกูพี่น้าพี่น้องมามาขอดีกูตรีตอนนี่แหละตรีนับอยู่ไอ้ตัวจุงนี่ยะเนี่ยตรีตะนี้กูดีตาตะบีชิมิสุนี่ดีตะบัดแท้มาพี่ชาวบอกอลุกจริงดีกว่าอยากสิบาเลยเว้ยนับ
ไม่สวยกันอยู่จริงเลยก็ตอนนี้คุณดีตาตัวมีชีวิตสุรินทร์เนี่ยไม่สวยจุรินทร์เนี่ยจังหวัดเดียวตอนนี้คุณพี่สั่งไปว่าไม่สวยจุสุรินทร์พี่พี่ก็อ๋อยังนี่เนี่ยเว้ยนายกพี่เราพัฒนาไหมพี่ไม่พี่สีกับพายาเสียชีเลยยาเสียชีเลยยาลีกูพายอยู่กว่าไหมทำอยู่ลีเลยเว้ยจังหวัดเดียวแล้วเจ้ามีดูจะส่งดอกกุฎยาบุมาไม่ยอมจีบเนี่ยคุณยิ่งเสียชีคุณยิ่งไม่เออเจ้าเนี่ยต้องเสียชีเลยเว้ยดูไอ้เจ้าเนี่ยลีเดียวไหมไ
ဒီနေ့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 
ဒီစချောင်းရည်ရည်အနေနဲ့ဆက်နေရတဲ့ဒီတနင်္ဂနွေသားသမီးချင်းမိတ်ဆွေတို့ကြည့်လိုက်တဲ့အခါမှာမိမိလူချင်းတဲ့ကိစ္စဟာဖြစ်လာမယ်အဲ့တော့မိမိဖြစ်ချင်တဲ့ကိစ္စဟာဒီကြောင့်မလွဲမသွေကြုံရမယ်တိုးတော်လေးဈာဝေပြီးတော့အဲ့လိုမျိုးအဖြစ်အစီအနှောက်အယှက်အတိုက်အခိုက်ကလေးတွေဆက်နိုင်ရှိတယ်လို့ဆရာပြောထားတယ်လေအဲ့တော့အဲ့လိုအနှောက်အယှက်ကလေးတွေအတွက်ကိုပဲကိုကဘာသာရေးလေးလုပ
แล้วเราไปเนี่ยปฏิบัติไปแล้วจริงๆเด็กๆมาแกอารมณ์ก้าวหนีแกเนี่ยปฏิบัติไปแล้วจะช่วยส่วนนี้ชีวิตท่าเรียนดีอะไรดีท่าเรียนไปแล้วมาสู้ไล่เอาปงไล่กูวิ่งวนลามีดูในดูยาดีอารมณ์แล้วเราไปช่วยไปแกมุ่งจ้องอยู่ไปแล้วยาชีสิไปชีชูแกสั่งไปส่วนนี้เนาะดีแต่ลงหัวไปแกไปแล้วที่ดูแกสั่งมาแล้วส่วนนี้เนาะดีจ้าวยาชีสิมาไปดูยามาดีแล้วเราไปเนี่ยปฏิบัติไปแล้วกูเป็นเสี่ยวจีเลยจ้ะสู้ว่าเนี่ยกูเป็นม
ดาริวเสียมาเปียวดีเลยจ้าเรียนนี่มาพิมพ์ไปดีมาเลยไม่ถุยลูกกูลูกเบี้ยไปดูจงว่าบีสวยเนาะตีจ้าบีอะไรสวยเนาะเขาไก่บีเนาะไอ้ตัวยี่เรียลี่เสียมาพิมพ์มาดิเดี๋ยวนี้ก็ได้ทำมีชีวิตสวยสักเช้าเย็นนี่มาเนี่ยสั่งเย็นนี่เอ็ดเอาตัวยี่แต่เป็นสามาเนี่ยลาบารีคนแรกสิบหกเอ็ดเจ็ดหกสี่ดีจะสู้สู้มาเว็บพิพีนับวิโรจะมาโยมาเว็บพิพีไอ้รบกูตุยจงอะไรอุปมาคุณยี่ช่างตัวละกาวบ่ ลูกเก่าจีเกย์เกย์เข้ามาลูกเนี่ยพัตตาบีโร่ปู่ดูเลยดูยาทำอยู่ดีแค่จะดีแล้วลูกเท่มาเลยจังหวะไหนดูปู่ลูกไม่อยากได้ตัวสโลเชนเลยไหมลูกอยากยามีแต่เราจะลองดีดอกปียามีสูบีโร่มาปู่เล่นดูอะไรดูดีเลยจังหวะจะดีแล้วเจ้าจะเล่นอะไรตอนที่มีชีวิตสวยลูกเนี่ยพัตตาบีโร่ปู่ประกันดีโร่ยังไงก็ยศสูบีโร่มาเฮียมาอยู่จีมุ่งไปที่ฐานนี้ชี้ชี้บีโร่มาปู่ประกันดีโร่ทุยโดนเจ้าสาวะแล้วสวยตุ้มยังกูเล่นยาลูกยาเ
ဒီတပတ်တော့တွင်ထဲမှာထွက်တက်တယ်အဲ့တော့ထွက်တက်တယ်ဆိုရင်အနေနဲ့ဒီတပတ်တော့တွင်ထဲမှာထွက်တက်တယ်အဲ့တော့ထွက်တက်တယ်ဆိုရင်နေရာမှာကိုကတခုခုကိုရောင်းထုတ်လိုက်တာတခုခုဒီဆရာဟာကိုတွင်ကတော့ဒီကုန်ပစ္စည်းလေးတွေတူးလောင်ထားတယ်ဘာလို့ပဲဖြစ်ဖြစ်ရောက်ထုတ်ပြီးတူးလောင်ထားတယ်ဒီအချိန်မှာငါဒီလိုရောင်းထုတ်လိုက်ပြီဆိုရင်တော့အမြင့်အဆုံးလေးတော့ငါရရှိပါပဲဟိုငါဝယ်ထား
ဒီတစ်ဖက်ကိုကျွန်တော်တို့သွားတဲ့အခါမှာတရားမျက်လေးနေအဲ့တော့ပစ္စည်းဥစ္စာတွေကိုတူလောင်ထားခြင်းကုန်ပစ္စည်းကိုလည်းလွတ်စပယ်ထုတ်ခြင်းမတူပါနဲ့အဲ့တော့ပစ္စည်းကိုတူလောင်ထားပါအဲ့တော့ဒီတစ်ဖက်မှာတူလောင်ထားရင်နောက်တစ်ဖက်မှာအကျိုးမြတ်ကပို့ပြီးရရှိခြင်းမင်းတို့တွေ့ရပါလေ တနင်္လာသားသမီးချင်းမိတ်ဆွေမိတ်ဆွေကံကိုကြည့်လိုက်တဲ့အခါမှာအိမ်မှာမိတ်ဆွေကောင်းဆရာတောင်းတမကောင်းဒီလိုလေးတွေတွေ့ရှိစီမိနောက်တစ်ခုကကြတော့ပညာရက်ကိုအကြောင်းပြုပြီးတော့မှတင်တဲ့ဖွဲ့လို့တွေ့နေကြပေါ့တင်တဲ့ပတ်သက်တဲ့ကိစ္စရည်ဒီအစီအပြေမိတချို့ကကြတော့ဒီပြပေါ့ကိုခေးခတ်ဖို့အတွက်ရည်ရထားတယ်တနင်္လာသားသမီးချင်းမိတ်ဆွေတွေရှိခဲ့တယ်ဆိုရင်နေကြပေါ့ဒီပါပြီးကိုတော့အမေ
เอาเลยเนี่ยตาแกงจีเลยเด็กเข้ามาตาทำไมเรื่องกูว่าตาผู้บ้านนี่ละตาทำไมอ่ะที่ว่านี่เนี่ยตัวเสียงจีนี่เลยรู้ตัวเลยเว้ยกูว่าดูจีพี่เด็กด้วยจำมือตาทำไมเรื่องกูยาวๆสูงนี่เลยผู้บ้านเจ้าชายนี่เลยไอ้ลูกนี่ดีกับพี่ด้วยสูงนี่ดีชินเลยแต่จำมือเนาะยาวๆกูไอ้เจ้าชายนี่ว่าตาทำไมเรื่องกูเอาไว้มาชินเลยส่วนยิ่งตามยามยาผู้บีบ้าแล้วพี่ว่าตาทำไมดีกูเดี๋ยวไม่เข้าให้ดีกูกูก็การที่ด้วยบีบ้ากูก็มา
ကျွန်တော်တို့ကဒီနေ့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 
ဒီလိုဆိုတော့ဒီရန်နဲ့ပတ်သက်တဲ့အတိုက်ခံလုံးဝမတွေ့ရဘူး။ရန်အနေနဲ့မရှိရင်ဒီနိမိနေနဲ့အယောင်းဝယ်လုပ်ကြနေသူဆိုရင်လည်းရောင်းပန်းဝယ်ပန်းတွေပွင့်လန်းနေပြီးလူစိတ်လူကြီးတွေလည်းပေါ်နေ၊ကိုလုံးနေတဲ့အလုပ်ကလေးတွေမှာဆိုရင်လည်းပဲကိုကြီးမဲ့သူပေါ်မေ၊သို့တော်လည်းပဲကိုကြီးတလူလူနဲ့နားလေသွားရင်တော့ဒါကိုဘက်ကနေပြီးတော့ညံနေစီစီပြီးတော့ကြည့်ပါ။အရာရာကိုတွေးတော့
ကျမအင်းနဲ့ပတ်သက်ပြီးတော့ကျမအင်းညာနေဘယ်လိုဆိုင်ပြရလဲ။ ကျမအင်းနဲ့ပတ်သက်ပြီးတော့ကျမအင်းညာနေဘယ်လိုဆိုင်ပြရလဲ။ဒီနေ့လာသားသမီးချင်းမိဆွေဟာကျမအင်းနဲ့ပတ်သက်ပြီးဆိုရင်အထူးသဖြင့်အစာအိမ်လေးမကောင်းတာ။ဒီတစ်ပတ်မှာဆိုရင်ကိုစားတဲ့အစာအတော့ကအမားစားလေးမျက်စားမိတယ်ဆိုရင်သွားပြီးအစာအိမ်မအောင်ပြီ။နောက်လေးဆောင်မျက်စားလိုက်မိပြီဆိုရင်တေးချပြီးလေးအောင်လေးနာလေးထူတာလေးတွေဖြစ်တဲ့လေဒါလေးကိုပြုတ်ဆက်ပြရတယ်။အေးချမ်းမှုငိမ့်ချမ
ก็เนี่ยปัตตาบีจิไล่ได้คําว่าตะนิงลาตาตะบีนี่ดีตะบันจะมากั้นอ้าเน้นี่เนาะแล้วจังหวะลูกแก้งกูยงพี่เนาะมาเบยยามาสุบพี่เนาะมะลึกปานนี่ทิ้งๆๆๆลึกสิจินมานี่แล้วตะคู่ว่าจ้ะรอทีท้วจินนี่บ่ผิดบ่นี่ทีแก้นนี้ดิอูสร้างจินนี่วาตนาลีดิปาจ้ะเลยสุยเนาะนิดตะลุงกูอปายกั้นพี่รอทีลูกกั้นซ้ําบาทีแก้นก้องนี่บาลีเบยแล้วล่ะว่าเนี่ยปัตตาบีรอมะลาบาลีเบยแล้วล่ะบาลีชวนละบาลีเบยกูก็ยาเสียชีเลยประสัน
ဒီတော့တနေ့လာသားသမီးချင်းမိတ်ဆွေတွေပဲကိုကျွန်မရရရလေးပြီးချင်ပါတယ်ရှင်ဆိုတော့ဒီစိတ်ကြောသဘောလိုပါနဲ့ပါနဲ့ဒါဟုတ်တယ်ဒီမှာသားသမီးချင်းမိတ်ဆွေတွေပြီးလို့ဆောင်ရမယ်ရရလေးကတော့မိတဲ့ကိုကူစားပြုတယ်ဥပမာလျှက်စင်ပြီးလို့ပဲတဲ့နေရာလေးတွေမှာမိလုံးလေးတွေလူရန်တာတချို့ကကျတော့ဇီးဒီဒီမှာမိပူဇော်ပေးတာအဲ့တော့မိပူဇော်ရေးခါမှာဘုရားဘာသာကိုယ်မြတ်မာလူမျိုးဖြစ်ခဲ
ဟောတယ်ညီပဲဖြစ်ပါတယ်ခင်ဗျာအင်္ဂါတော်တမိချင်းမိတ်ဆွေတွေအတွက်စက်ချောင်းရည်နေရာနေဆက်နေရတော့နေဟောပြောပြပါမယ်ဖြစ်ပါတယ်အင်္ဂါတော်တမိချင်းမိတ်ဆွေညာဒီတစ်ပတ်မှာအလုပ်ကိန်းနဲ့ပတ်သက်ပြီးတော့ကိန်းရဲ့ခွင့်လန်းကောင်းလေးတွေရရှိစီမိအလုပ်နဲ့ပတ်သက်ပြီးတော့တခုလုပ်နေရတဲ့နောက်လက်နောက်ထပ်အလုပ်တစ်ခုထပ်ပေါ်လာနေမိနောက်ထပ်စက်တူအလုပ်လေးပေါ်ဖို့ရှိနေတယ်
ပစ္စည်းတွေထွက်တတ်တယ်ဆိုတာကိုကအတုံးလိုလိုထွက်တာနဲ့ထွက်တာလေဒါပေမဲ့တခုခုခံရတယ်ထွက်တာပဲနော်ဒါကြောင့်ဘယ်လိုဆိုင်ပြီးပါနော်မိတ်ဆွေကန်ကြီးလိုက်တဲ့အခါမှာငါးသားသမီးချင်းမိတ်ဆွေတွေမိတ်ဆွေနဲ့ပတ်သက်ပြီးတော့ကိုယုံကြည်ရပါလေဆိုတဲ့လူကကိုကိုနောက်ကျုံးကိုဓာတ်နဲ့ပြူလေးဆိုတဲ့စကားလေးကြောက်နေပါလားအဲ့လိုပုံစံမျိုးလေးတွေဖြစ်တတ်ပါလေကိုယုံကြည်ရတဲ့လူကကိုကိုဒုက္ခတွေပြီးသွားတာမျိုးကြောက်ရတတ်ပါလေဒါကြောင့်မို့လို့မိတ်ဆွေနဲ့ပတ်သက်လို့ဆိုရင်အရင်ကံရောဘာတို့ဘာတို့မှာရင်မနဲ့နှစ်ပြီးတော့မှမဆက်ဆံပါလေအိမ်နဲ့ပတ်သက်ပြီးတော့အိမ်နဲ့ကိစ္စတွေအကုန်လုံးကောင်းတယ်အစီအပြေတွေနောက်ပြီးတော့အိမ်ကိုအကြောင်းပြုပြီးတော့လည်းပဲငွေကြေးလက်လာပါလေးလေးရရှိစေဖို့တွေးရတယ်နောက်တစ်ခါကျတော့အိမ်ကအကြီးကြီးပြီပေါ့နော်အကြီးကြီးတွေနဲ့ပတ်သက်ပြီးဆိုရင်လည်းပဲမိမိကိုကူညီပေးတာမိမိကိုထောက်ပံ့ပေးတာမိမိကိုလိုလေသေးမရှိဘာလို့ချင်တာလဲဘာကြိုက်ချင်တာလဲဘာတွေကိုစတင်ချင်တာလဲလုပ်တော့ဆိုပြီးတော့တိုက်ခိုက်ကုန်လုံးလေးပြောတာဒါမျိုးလေးလည်းရရှိစေမှာပဲဖြစ်ပါတယ်အောက်လေကသားကံသာသမီကံကိုကြည့်လိုက်တဲ့အခါမှာအောက်လေကသားသာသမီနဲ့ပတ်သက်ပြီးတော့ယံအနောက်အရှေ့နောက်ပြီးတော့ပြက်တနာဒါမျိုးလေးတွေဖြစ်တတ်တယ်အဲ့တော့သူတို့အကြောင်းပြုပြီးတော့ကိုကယံများတာစကားများတာပြက်တနာဖြစ်တာဒါမထင်မထင်ကိစ္စလေးတွေဖြစ်တာပေါ့နော်အဲ့ဒါလေးတွေကိုလည်းဘယ်လိုစိုက်စီချင်ပါလဲအင်္ဂါသာသမီအတွက်အတိုက်ခိုက်ယံအနေုံကြည့်လိုက်တဲ့အခါမှာအင်္ဂါသာသမီချစ်ပြီးဆိုရင်ယံနဲ့ပတ်သက်ပြီးစူဝါဆိုတာမတွေ့ရပါဘူးရှင်နောက်တစ်ခုကကျတော့မိမိကိုချစ်သူခင်သူလေးတွေပဲပေါ်လာပေးလို့လည်းတွေ့ရပါတယ应该咱们这边是也经营干部的，看嘛，经营那边的比较经营些啊，你就不要麻烦。领导那边的比较那边，比比领导那边都干的比较安逸，不离苦。对呀，比较麻烦，生产大些啊，经营些啊，你就麻烦了。咱们那边的比较经营点，看嘛，哎，你看，咱们那边的比较，因为咱们那里有看山的呀的。有卡，今年的对，这边属于新的，属于呢。你这边的嘛，对家宝，那那新的对是比较嘛，咱们那里高温这边对对也嘛的。一千斤，二千斤，斤六要选斤，是的，那每天过来两十斤八百斤八的。干那八代表之类的干嘛？因俺到这边去比水，十七月的嘛，那十年也多对。这边大干阿里的，伊们正讲的八的，你到提出干山没水呢？东亚的龙母，我办干比到提出干山些些嘛的。လက်လာပါနဲ့ပတ်သက်ပြီးတော့ရှင်လန်းလာလိမ့်မယ်လက်လာပါလေးပွင့်လန်းလာပါလိမ့်မယ်ဘာလေးပဲလုံလိုက်လုံလိုက်မိမိလုံလို့လုံနေတဲ့အရာလေးတွေဟာချင်းပေါ်နေပြီလို့လည်းတွေ့ရပါတယ်
อารมณ์เนี่ยปัตตะพี่တော့สุอิปุบันจ้องจ้าหมู่တွေကိုကြည့်လိုက်တဲ့အခါမှာဘာဘုမဆွေဥပန်စီအောင်မတွေ့ရမယ်နေမိမိအနေနဲ့နောက်ဆန်းအေးချဲချဲလေးနဲ့နောက်ဆန်းတင်းစီအောင်မတွေ့နေနောက်ဆန်းကဲကဲလေးနဲ့အလုပ်ဆွေလေးပဲရှေ့တူဆိုပြီးတော့လုပ်ခွင့်လေးရမယ်နောက်ခရီးဆွေလေးပဲရှေ့တူဆိုပြီးတော့မအေးချဲစွာသွားခွင့်ရရှိစေနေသူတွေ့ရပါတယ်ရှင်အင်္ဂါတော်ကြီးချိမိတ်ဆွေတွေ เดี๋ยวยาลีไปจิมมาดิเฉยมาพี่รู้ส่งยามไปเดี๋ยวยาลีอ่ะดิยีเจ็บกูกูซาพี่สิเนี่ยติติตุบันไปบ่าเออติติกูแลใส่ตาดิบ่าเออบาลีเว้หลูๆพะย้ามาติติกูดันเจ็บพี่กูมาแท้ๆนี่แท้ๆนี่สิมีมั้ยอ๋อเย็นสิมั้ยหลูๆอ่ะบาดิရှင်เอาพี่มาไปผิดไปโหดุตาตะบี้เนี่ยอลุกไกดิเดบัดมานี่ ลุงเนี่ยปัตตะบิรออิมแตนซิเนี่ยเสียอิมแตนซิเปลี่ยนมาเสียสิทธิ์ดิแลเปลี่ยนมาเนี่ยดูเลเปลี่ยนมาเนี่ยกูเลไม่ยอมวะเนาะไอ้ลูกกันนี่เลยช่วยยามมาดิไอ้เราอย่างเวรเนี่ยปัตตะบิส่วนแรกดิโลเวไอ้อย่างเวรนี่หน่องนี้นี่ดาอย่างเวรนี่นี่ไหนกาดาบิรีนี่เลยไปช่วยยามมาดิจะชื่อส่วนนี้ไอ้ลูกแท้มาลุงนี่เนี่ยดีลูกกูต้องพี่สิทธิ์กูไม่ดาลูกกูสั่งเลิกจะเอาลูกกูเลยไปแจ้งเฉยๆช่วยเฉยๆส่วนแล้
ကိုဒီနေ့ကိုကြီးကောင်းလေးတွေတော့ရရှိစေပေးဒါပေမဲ့လည်းပဲအိုးပြောင်းလေးထားတယ်လို့မရနိုင်ဘူးပေါ့နော်ဒီကိုလေးတွေတွေ့ရတယ်တချို့လေဘုံတုံးတာသမီးချစ်ပြီးဆိုရင်ဒီပေါ့တော့သွားခြင်းလေးငငယ်ချောက်သွားခြင်းလေးအဲ့ဒီတွေနှောင်းလေးတွေလေအဲ့တော့ဒီတစ်ဖက်မှာပြေးလေးပါလိမ့်မယ်အရင်ရင်ကြီးနေလေအခုဒီတစ်ဖက်လေးကျမှာပြေးနေပတ်သက်တာလေးလှုပ်လာလေအဲ့တော့ကိုကရောက်ခြင်းလေးဆိုရင်လည်
ตะโกกูกาดาเลยถ้าดาเลยดาใบแม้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 ตะโกกูกาดาเลยถ้าด
ဒီနေ့ကျွန်တော်တို့ကတော့ဒီမင်္ဂလာကိစ္စပဲဖြစ်ဖြစ်တော့နောက်ပြီးအလှူကိစ္စလေးတွေပဲဖြစ်ဖြစ်တော့အဲ့လိုမျိုးလေးတွေပါလေပဲငွေလေးထုတ်တုံးနေရတာဒါမျိုးလေးတွေတွေ့ရပါလေ ยังได้ไก่กรณีชื่อนี่เนาะเราบุรุษตาตะมีชื่อมีสุรีเย็นอันนี้เนี่ยปะทะไปแล้วกิ้วใส่ไปมาไม่มีตั้วได้ลาได้ดีอะไรนี่มาสุรีนี่ไม่มีอึดด้วยดีด้านนี้สุรีเนาะงาไม่ตั้วได้ปอนเนาะดีนี่อะไรนี่สุรีเนาะงาไม่ตั้วได้หมู่เออพี่เนี่ยปะทะไปงาเราดีเฉยมาติดไปแล้วดีลุถ่ายดูแล้วไม่ก้าวได้หมู่สิทธิ์เนี่ยไม่มีมาตาดีขึ้นนี่เออตั้วได้ไปสุรีเลยไปแท้ๆนี่ตะคู่ตะคู่จังว่าไหนนี่แล้วจากบุรุษตาตะมีชื่อมีสุรีขี
ကျမကြီးနဲ့ပတ်သက်ပြီးတော့ခရုဆိုင်ပါဘုရားဥဒ္ဓတမိချင်းမိတ်ဆွေကကျမကြီးနဲ့ပတ်သက်ပြီးတော့ခရုဆိုင်ပါဘုရားဥဒ္ဓတမိချင်းမိတ်ဆွေကကျမကြီးနဲ့ပတ်သက်ပြီးတော့ခရုဆိုင်ပါဘုရားဥဒ္ဓတမိချင်းမိတ်ဆွေကကျမကြီးနဲ့ပတ်သက်ပြီးတော့ခရုဆိုင်ပါဘုရားဥဒ္ဓတမိချင်းမိတ်ဆွေကကျမကြီးနဲ့ပတ်သက်ပြီးတော့ခရုဆိုင်ပါဘုရားဥဒ္ဓတမိချင်းမိတ်ဆွေကကျမကြီးနဲ့
ဒီကနာကိုတချင်းတောင်းရှောက်ပါတော့ဒီအာယုံကျောင်းကြီးမကောင်းတာအဲ့တော့အာယုံကျောင်းဆိုတော့ဥကိုင်းဥကောင်းပိုင်းတက်ပြေမဟုတ်ပဲနေဒီကနာကိုတချင်းတောင်းရှောက်ပါတော့ဒီအာယုံကျောင်းကြီးရဲ့နေလို့အာယုံကျောင်းကြီးပြေးနေလို့အဲ့လိုမျိုးလေးနေပဲကျွမ်းတက်တယ်လက်ဒီဆွေးမပြောင်းနိုင်ဘူးကျွန်တော်ဒီဆွေးနဲ့ပတ်သိနိုင်ဘူးဒါမျိုးလေးလည်းခံစားတက်တယ်ဒါကြောင့်ဘုလို့တာမီးချင်းမေးဆွေးကြီးဒီ
ကျွန်တော်တို့ကတော့ဒီနေ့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 ကျွ
ဒီနေ့ကျွန်တော်တို့ကိုယ့်ရဲ့ကိုယ့်ကိုယ်ကိုကန်ဆန်းတဲ့ကိစ္စရည်ဒီအဆင်ပြေတယ်အဲ့တော့ထီထိုးကန်ဆန်းမယ်ဆိုရင်တော့ငါးတလုံးအပိုင်ခံပြီးတော့ထီထိုးကန်ဆန်းပြီးပါထီခံလေးကောင်းပြီးပါမယ် แล้วล่ะบ้านเนี่ยปัตตะไปแล้วชวนล้างล่ะเว้ยแล้วล่ะบ้านนี้ปวนล้างล่ะบ้านนี้เว้ยอารมณ์เนี่ยปัตตะไปแล้วอุบันเสียบาลีชื่อเลยสรเอาอย่างนี้ซวยปูปันจ้องจ่านี่เสียไม่ใช่เว้ยนี่26เยปี26เนี่ย27เยดีต้องเย็บมาတော့ผู้สิทธิ์เนี่ยมาไม่เต็มไม่จ่าจ้องเตียรีนี่ก็ขึ้นเนี่ยได้ป่ะเนาะไอ้26เยดาวไปส่วนเนาะ27เยนี่ดีลุกขึ้นมาเลยดิ ပြုလို့ဆောင်ရမယ်ယရိယာလေးကကြတော့တရဝါလေးတွေကိုအစာကျွေးခြင်းနောက်ပြီးတော့တရဝါလေးတွေကိုဒီမဲ့လှုပ်ခြင်းဒါလေးတွေပြုလို့ဆောင်ရပြီးပါအဲ့တော့ဘဲတရဝါလေးတွေပဲဖြစ်ဖြစ်ကိုတက်နိုင်တဲ့ကိုပျက်စီးခြင်းမှာလွယ်လေးတကူတွေ့ရတယ်ဒါလေးတွေကိုလုပ်ပြီးပါဥပမာတချို့ဆိုရင်တရဝါလေးတွေကိုခက်ခဲတယ်မတော်နိုင်ဘူးမလာနိုင်ဘူးဒါဆိုရင်အိမ်မှာရှိနေတဲ့တရဝါလေးတွေကိုလည်းပဲကျွေးလို
เช่นได้แก่เอาเช็คลีดอชินีเลยเกมเซบีบ้าเออบัลลูเนี่ยได้แก่ลีสโรลีโอ้จะพูดกูซีบอยดูดอเบอันนี้มาอภิญญาสัยที่ดูได้แก่ที่ดูเอาเช็คลีดอชีเดปอนอุปมาโกโกบิซิลีดิโกกูว่าบิซิลีดิมาอยู่ทารีทุโตไอบิซิลีดิฮะโอ้จะช่วยตัวมาโอ้เปียตัวละบิซิลีดิพี่ว่ามายาเลยจ้าทำอยู่ลีเลยไปจงดูยาบาลีมีเช่นเนี่ยปัตตาดา ต้องจ่ายตัวบิชไม่สุรีเช่นเนี่ยปัตตาบิสุรีเอ็มแต่วันนี้อะไรที่แกอะไรแค่ไหนก่อนเนาะที่จะพัฒนาดีลุลิตรีอะไรไอ้น้องยี่เนี่ยปัตตาบิสุรีเนาะมีด้านสุรีลูกจังสุรีนี่ได้มีเนี่ยบางผู้เด็กจังอย่าลีบุจังผิวกิโลมาสกามยาเชียนยาดานีเดจวันเดปารีจะมาอีเนี่ยปัตตาบิโรสู้ๆวันนู้นมาดูยาบ้าบุทำให้แม่พิจเจติตบ่าวว่าโยกาและขณะลีเรียจารอสั้นอัตมาตัวละไอ้รถฉันละเอาชอบพิจารีเลยไปดิมใส่สีจมารี ยี่เจ้ามูลีเดียวมีบิสิวยาวชิลามีไอ้รอยยี่เจ้ามูสุเรียลีมาผัวเราทารีอุลพิจิณีไอ้พิจิณีเอียลีดีฮะเราสองมาปีเลยตัวเมย์พี่ว่าตัวเมย์สี่ปีตัวเมย์ที่ดูลีตัวยาวารีแกเนี่ยปัตตาบิดอจิเดียกมาต้องจ่ายตัวมีชิมิสุเรียนี่เนี่ยแกอาลีเนี่ยนี่ไปแต่เจ้าคุณลูกแกอุจูจีวิโดมาเปย์ยามาปงแอบิโดมลูกวันนี้ชิชิวิโดมาลูกไก่มาแบบพี่บันนี้ที่ทุกการเซนเจเนสุเรียต้องจ่ายตัวมีชิมิสุเรียนี่จะลงไปแกบิโดที่ทุกการเซนไปบ
ဟေးဟေးဟေး
Udah sampai nawara jono ya mending aja.